ပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ Super Jaw Media Channel လေးကနေပြီးတော့ပရိသတ်တွေကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာပြောပြပေးမယ့်အကြောင်းအရာလေးကတော့ Social Media ပေါ်မှာစက္ကန့်ပိုင်းအတွင်းကိုကြည့်ရှုသူအများများနေတဲ့အာဇာနီရဲ့ Guitar TV တချင်းဆိုပြထားတဲ့ Video File လေးပဲဖြစ်ပါတယ်ပရိသတ်ကြီးတို့မကြည့်ရှုရသေးဘူးဆိုလို့ရှိရင်တော့ဒီ Video လေးကိုအဆုံးထိကြည့်ရှုဖို့တိုက်တွန်းလိုပါတယ်ဗျဟုတ်ကဲ့ပါပရိသတ်ကြီးအာဇာနီယာဆိုလို့ရှိရင်ပရိသတ်တွေဘက်မှာအမြဲတမ်းရပ်တည်ပေးခဲ့တဲ့အဆိုတော်ကြီးတူဖြစ်ပါတယ်အာဇာနီယာဆိုလို့ရှိရင်ပရိသတ်တွေရဲ့အားပေးလက်ခံမှုကိုတခဲနဲ့ရရှိထားတဲ့အဆိုတော်တူလည်းဖြစ်ပါတယ်ဗျအခုချိန်မှာတော့အာဇာနီယာနိုင်ငံရေးအရှုပ်ထွေးအခြေအနေများကြောင့်နိုင်ငံသားမှရောက်ရှိနေတာဖြစ်ပြီးတော့သူဟာအဝေးမှရောက်ရှိနေပေမဲ့မြန်မာနိုင်ငံကိုလွမ်းတဲ့အကြောင်းကိုအခုလိုမျိုးဂီတာတီးပြီးတော့သချင်းလေးတွေဆိုပြခဲ့တာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါပရိသတ်ကြီးအာဇာနီယာဆိုလို့ရှိရင်တော့သချင်းပေါင်းမြောက်များစွာနဲ့ပရိသတ်တွေရဲ့ရင်ထဲမှာနေရာယူထားတဲ့အဆိုတော်တူပဲဖြစ်ပါတယ်။ပရိသတ်ကြီးအဆိုတော်အာဇာနီမှာဆိုလို့ရှိရင်တော့သားနှစ်ယောက်သမီးတစ်ယောက်ရှိပြီးတော့ထိုသားနဲ့သမီးတွေကိုပရိသတ်တွေကလည်းချစ်ခင်အားပေးကြပါတယ်ဗျ။အဆိုတော်အာဇာနီရဲ့ကလေးတွေဟာဆိုလို့ရှိရင်တော့အရင်မှချစ်ဖို့ကောင်းပါတယ်ပရိသတ်ကြီး။ဟုတ်ကဲ့ပါပရိသတ်ကြီးဗီဒီယိုလေးကိုကြည့်ပြီးတော့ပရိသတ်ကြီးတို့ရောဘယ်လိုထင်မြင်မိလဲဗျပရိသတ်ကြီးတို့ရဲ့ထင်မြင်ချက်တွေကိုကျွန်တော်တို့ရဲ့ comment မှာရေးပေးသွားလို့ရပါတယ်အာဇာနီအတွက်ပရိသတ်ကြီးတို့အနေနဲ့ဘာပြောချင်လဲဗျဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ like လေးပေးခဲ့ပြီးတော့နောက်ထပ်အခုလိုမျိုး up to date ဗီဒီယိုတွေသတင်းတွေကြည့်ရှုဖို့အတွက်ကိုလည်းကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပေးထားဖို့တောင်းဆိုချင်ပါတယ်ဗျကြည့်ရှုအားပေးကြတဲ့တူဦးတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြပါမယ်ဗျ